ဟန်တာဝရီကနေမင်းရဲ့ကြော်စာကားရောင်းဝယ်ရေးစခန်းကိုပြီးခဲ့တဲ့နှစ်ကရာယီပြောင်းရွှေ့ခဲ့ရတဲ့ကားပွဲစားဝင်ဟာလှိုင်မြို့နယ်စတုံးရက်ကွက်ကဗာဒာမီလောင်ကွင်းကိုထပ်ပြီးပြောင်းလာပါတော့မယ်။ဘာဖြစ်လို့ကားပွဲစားဝင်ကိုခဏခဏပြောင်းနေတာလဲ။ခေတ်ဆက်ဆက်မော်တော်ကားရောင်းဝယ်ရေးစခန်းဆိုတာယာယီပဲရှိခဲ့ပြီး2005မှတိုင်ငယ်မော်တော်ကားရောင်းဝယ်ရေးစုံကြီးတစ်ခုပေါ်လာ
ကားများလာမှာပဲများလာဒီမျိုးလောက်ကလုံးကလုံးဝမဆက်တော့ဒီရင်ပိတ်ဆော့မှုတွေဖြစ်တာလမ်းပိတ်ဆော့တာဒီကားဝယ်ရောင်းနေနေဆိုင်ဝယ်ရောင်းတစ်ထောင်ရှိရင်ကားစီးတော်မှုပဲပတ်တယ်ဝယ်ရောင်းတစ်ထောင်ရှိရင်ကားစီးတော်မှုပဲပတ်တယ်အဲ့ဒါလမ်းပိတ်ဆော့မှုတွေဖြစ်တယ်အဲ့ဒါအခုတော့မြို့ပြင်ကိုတောင်းနေတယ်တောင်းရှိရစီမံလူကြီးနေစီမံလူကြီးကတော့ဘာမှတော့မပြောသေးဘူးဘာတာမော်တော်ကားရောင်းဝယ်ရေးစုံမော်တော်ကားရောင်းဝယ်နေအောင်ကိုတကယ်တော့ချက်မှတ်တယ်တော့သွားမယ်ဆိုအဓိကအင်းစိန်လမ်းမကြီးပိတ်နေတယ်လိုင်မြို့နယ်ဘာတာကမီးလံခွင်းနေရာဟာကိုအေကကျဲပြီးမီးလဲခဏခဏလောင်သလိုမိသက်ကအဝင်ခက်တဲ့နေရာဖြစ်တာကြောင့်ကားပွဲစားတဲ့အယောင်းဝယ်ကျဆင်းသွားနိုင်တယ်လို့သူကဆိုပါတယ်။သုံးရက်အတွင်းနေရာတစ်ကိုရွှေ့ခိုင်းပေမဲ့ဆယ်ရက်အထိရပ်တိုးပေးဖို့တောင်းဆိုထားတာကြောင့်ဆက်ပြီးညှိနှိုင်းသွားမယ်လို့ပြောပါတယ်။ကားဝယ်ရောင်းလုပ်သူတွေကမြေနေရာတစ်ခုတက်တက်မတ်မတ်ထားပြီးဝယ်ခြင်းပေမဲ့အစိုးရကခွင့်မပြုတာကြောင့်ရန်ကုန်တိုင်းအစိုးရအနေနဲ့ကားရောင်းဝယ်ရေးစင်တာကိုနေရာအတိအကျတက်မှတ်ပြီးလှုပ်ဆောင်နေတယ်လို့ဦးကျော်ညွန့်ကတောင်းဆိုပါတယ်။အစိုးရအနေနဲ့ဒီကိုနဲ့တတ်မှတ်ပြီးတော့လုပ်ပေးတဲ့နယ်ကားရောင်းဝယ်ရေးစင်တာလေးတစ်ခုတော့ထူထောင်ပေးပြီးတော့ညာတတ်တတ်မှတ်မှတ်နဲ့လုပ်ပေးစေတယ်ဥတို့ကလည်းဒီမှာအရင်တော့ကဒီပုံမြေွက်တို့မင်္ဂလာမြေွက်တို့ဝယ်ပြီးတော့ကိုယ့်အကူလို့ဒါပေမဲ့အဲ့ဒါလည်းမဖြစ်နိုင်ဘူးသူတို့ကနေရာကြီးမရောင်းပေးနိုင်ဘူးရောင်းပေးနိုင်ရင်တတ်တတ်မှတ်မှတ်ဆယ်ရက်လောက်ကိုဝယ်ပြီးတော့ပို့ကိုဖွင့်လို့ရတယ်အခုပြောင်းရွှေ့ရအောင်မယ်ဘာတာကွင်းမှာအခြေကျသွားခြင်းနောက်ထပ်ဘယ်နေရာပြောင်းရအောင်မလဲဆိုတာရန်ကုန်စီပင်ကမပြောဘူးလို့ဦးအေးကျော်ကဆိုပါတယ်။ကောက်ပွဲစားတဲ့တဝိုက်စီကားလာတိုင်းနေရာရွှေ့နေရတာခဏခဏဖြစ်နေတာအဆင်မပြေဘူးလို့သူကဆိုပါတယ်။တင်းညံကုန်ကြီးရနေပြီတော့ဟန်တာဝတီရောင်းဝယ်ရောရောင်းဝယ်စကန်ကြီးဖြစ်လာ။ဖြစ်တော့အောင်မြင်လာတယ်။အောင်မြင်တော့ဒီကတံမိုးတက်လာတဲ့မြေပေါ်မှာကိုတို့ကတာဝန်ရှိတဲ့လူတွေကနေပြောင်းရွှေ့ဆိုတော့ထပ်ပြောင်းသွား။ဘယ်လိုပြောရရန်ကုန်ထောင်ကြီးပြောင်းသွား။အဲရန်ကုန်ထောင်ကြီးကတော့ဟိုဘောကျမ်းမိုင်ပိုင်ပြီဖြစ်တယ်။ကျမ်းမိုင်ပိုင်ဖြစ်တော့ကိုတို့ကခိတခဏစီမရလို့ကိုတို့ကူညီပေးတာ။အဲ့တည်းကကိုလိုကဒီစီပင်ပိုင်မြေဖြစ်တဲ့မီးလောင်ပင်ပြန်ပြောင်းအောင်ပါတည်တယ်ကျောင်းတော့ကျွန်တော်အခက်ခဲအရင်များတယ်မြေပြန်အရင်ကိုခက်ခဲများတယ်မိတ်လည်းပြက်တယ်ဒီပွဲသားလေးဆိုသူတို့တင်းတင်းတက်တက်ပြောတော့အစမပြေဘူးတုံးလိုက်အခုတို့ကအဲ့ဒါထောက်ပံ့